ချွေချိန်မဆိုမြေလိုပါပဲဒီတခါနှစ်သိအောင်လို့ဘဝဟောင်းစွန်မြေဘေးချစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲနှစ်သစ်တွေသာလီလီပြောင်းလဲခဲ့တယ်ဘဝရဲ့ကြံရတွေကိုမင်းရင်ခွင်ကဒါရဆွဲထုတ်ဖို့ခွင့်ပြုလိုက်ပါကြွေချိန်မှာဆိုမြဲလိုပါပဲဒီတစ်ခါနဲ့တရားလို့ဘဝဟောင်းစမြဲဒေချာစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲနှစ်သက်တွေသာလီလီပြောင်းလဲခဲ့တယ်ဘဝရဲ့တရားတွေကိုမင်းရင်ခွင်ကဒါရဆွေးထုတ်ဖို့ခွင့်ပြုလိုက်ပါကြွေချိန်မှာဆိုမြဲလိုပါပဲဒီတစ်ခါနှစ်သေးရလို့ဘဝဟောင်းစွန်မြဲဒေကြစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲနှစ်သက်တွေသာလီလီပြောင်းလဲခဲ့တယ်ဘဝရဲ့တရားတွေကိုမင်းရင်ခွင်ကဒါရဆွဲထုတ်ဖို့ခွင့်ပြုလိုက်ပါမနေနဲ့ဟောင်းပြီးခဲနိုင်ဘဝစစ်ပြေဖို့ကြိုးစားပါလားဘဝရဲ့တရားတွေကိုမင်းရင်ခွင်ကဒါရဆွဲထုတ်ဖို့ခွင့်ပြုလိုက်ပါချင်းကတော့intro verse solo 1ကနေ chorus 3က A family နဲ့ပြီးတယ်ပြီးတော့ solo 2ပြီးရင် solo 2ကနေ key ချိန်သွားတယ် E key မှာချိန်သွားတယ်ဆိုတော့ A key ပါမယ်ပြီးတော့ C sharp minor ပါမယ်ပြီးတော့ D key ပါမယ် F sharp minor ပါမယ်ပြီးရင် E ပါမယ် E7 ပါမယ်ဟုတ်နော်အဲ့ဒါ A family မှာပါတဲ့ key တွေဖြစ်တယ်အဲ့ဒါပြီးရင် solo 2ကနေတော့key ချိန်သွားတာဖြစ်တယ်ဆိုတော့ solo 2ကနေ E key နဲ့ချိန်သွားတယ် E key ပါမယ်ပြီးတော့ F flat minor အပြီးရင် C sharp minor A key B ဟုတ်နော်ဆိုတော့ဒီတစ်ချင်းမှာပါတဲ့ key တွေကတော့အဲ့ဒါတွေဖြစ်တယ်ပို့ပြီးအခုဒီတစ်ချင်းဒီနေလက်ခတ်ကိုကျွန်တော်ပြောပြသွားမှာဖြစ်ပါတယ်ဆိုတော့ဒီတစ်ချင်းကတော့သူက classical ပုံစံလိုမျိုးတည်သွားတာဖြစ်တယ်သူက A key မှာကြတော့လက်မက9ကျူတည်တယ်ပြီးတော့ဒီတစ်ကျူကိုလက်တကြွေနဲ့ပြီးတော့နှစ်ကျူကိုလက်ခတ်လဲ3ကျူကိုလက်ညှိုးနဲ့ဒီ3ကျူကတော့ပြန်လို့တည်တယ်3ကျူစလုံးကိုပြန်လို့တည်ရမှာဖြစ်တယ်ဒီရုံဆုံး9ကျူအရင်တည်မယ်ပြီးတော့3ကျူစလုံးတည်မယ်ပြီးရင် slap ပေါ့နော်ရိုက်ရမယ်အဲ့လိုမျိုးရိုက်ရမယ်ရိုက်ပြီးသွားရင်4ကျူစလုံးပြန်တီးမယ်လက်မက9ကျူပြီးတော့လက်တကျဲ1ကျူလက်ခလဲက2ကျူလက်ညိုးက3ကျူပြန်တူတီးမယ်နော်4ကျူစလုံးနောက်တစ်ခါအဲ့ဒါပြီးရင်1ကျူ2ကျူ3ကျူပြန်တီးမယ်3ကျူစလုံးပြန်တူပြန်တီးမယ်အဲ့ဒါပြီးပြန်ရိုက်ပြီးရင်ပြန်တီးဒီလိုမျိုးပေါ့နော်နောက်တစ်ခါနောက်တစ်ခါsorry
ရာပြီးရင်စီရှပ်မိုင်းနာမှာလက်မကငါကျူတီပြီးတော့ဒီတစ်ချိုနှစ်ချိုသုံးချိုတော့ပုံမှန်ပဲအဲ့ဒါပြီးရင် slap အဲ့ဒါပြီးလေးချိုစလုံးပြန်တီးမယ်လက်မကငါကျူဟုတ်ပြီနော်နောက်တစ်ခါအဲ့ဒါပြီးရင် F sharp minor မှာလက်မက6ကျူတီးမယ်ပြီးတော့တစ်ချိုနှစ်ချိုတော့ပုံမှန်ပဲခုနလိုပဲဟုတ်ပြီနော်နောက်တစ်ခါပြီးတော့ဒီခီမှာကြတော့လက်မက4ကျူတီးမယ်တစ်ချိုနှစ်ချိုတော့ခုနလိုပဲထုံးစံတိုင်းနောက်တစ်ခါပြီးတော့ E မှာလက်မက6ကျူပြီးတော့တစ်ချိုနှစ်ချိုတော့ပုံမှန်ပဲနောက်တစ်ခါโอเคအဲ့ဒါတော့သွား A family နဲ့ဒီတစ်ခါမှတည်ရတာဖြစ်တယ်အခု E family နဲ့သွား solo 2ကနေ E family နဲ့ key change သွားတာဖြစ်တယ် E family E ကတော့ခုနလိုပဲပြီးတော့ F flat minor မှာကြည့်ရအောင် F flat minor မှာကြာတော့သွားလက်မက6ကျိုးတည်ရမယ်ပြီးတော့လက်တကြွတစ်ကျိုးလက်ခလဲကနေကျိုးလက်ညုံက3ကျိုး6ကျိုးရင်တည်ပြီးတော့3ကျိုးစလုံးတည်အဲ့ဒါပြီး slap ပြီးတော့4ကျိုးစလုံးတည်လက်မက5ကျိုး4ကျိုးစလုံးတည်ရမယ်နော်နောက်တစ်ခါအဲ့ဒါပြီးရင်အဲ့ခေကခုနပါပြီးသား B ခီမှာကြည့်ရအောင်နော်B ခီမှာကြတော့လက်မက5ကျူပြီးတော့လက်တစ်ချက်က1ကျူလက်ခလဲက2ကျူလက်ညုံက3ကျူဟုတ်ပြီနော်လက်မကအရင်တီးမယ်ပြီးတော့လက်တစ်ချွေလက်ခလဲလက်ညုံအဲ့ဒါပြီးရင် slap ပြီးရင်4ကျူစလုံးတီးပြီးရင်3ကျူပြန်တီး slapပြန်တီးဟုတ်ပြီနော်နောက်တစ်ခါနောက်တစ်ခါဟုတ်ပြီနော်โอเคအခုကျွန်တော်တချင်းနဲ့ဒီပြပေးတော့မှာဖြစ်ပါတယ်ချွေချိန်မဆိုမြေလိုပါပဲဒီတခါနှစ်သိအောင်လို့ဘဝဟောင်းစွန်မြေဝေချစဉ်းစားကြည့်တော့ဘဝမျက်နှာဘာမှမပြောင်းလဲနှစ်သစ်တွေသာလီလီပြောင်းလဲခဲ့တယ်ဝါရဲ့ကြံရတွေကိုမင်းရင်ငွေငါဒါရဆွဲထုတ်ဖို့ခွင့်ပြုလိုက်ပါကြွေချိန်မှာဆိုမြဲလို့ပါပဲဒီတစ်ခါနဲ့တည်းရောက်လို့ဘဝဟောင်းစွန်မြဲတေချာစဉ်းစားကြည့်တော့ဘဝမျက်နှာဘာမှ